မင်္ဂလာပါရှင်2020လေးကုနဲ့ဇွန်လပထမဆယ်ရက်ပတ်တွင်မိုးလေဝသနှင့်ဇလဗေဒခန့်မှန်းချက်များကိုနေပြည်တော်မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်မင်္ဂလာပင်လယ်ော်ခြေနေကတော့ကပ်ပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာလေပြင်းအားနှင့်ရင်ဝင်တစ်ကြိမ်ဖြစ်ပေါ်နိုင်ပါတယ်အနောက်တောင်ဘက်သို့လေဟာကပ်ပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်ော်တို့မှာအာသင်တင်မှာအာကောင်းနိုင်ပါတယ်မွေရသွန်နိုင်မွေချင်းနေခမန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအနောက်ပိုင်းရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာရွာသွန်မြက်ခန့်နေကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာရွာသွန်မြက်ထက်ပိုနိုင်ပြီးမုတ်တကြုံရွာနိုင်ပါတယ်မွေရရဲများအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးနဲ့ချင်းပြည်နယ်တို့မှာ၄ရက်မှ9ရက်ခန့်နဲ့ကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာ၈ရက်မှ10ရက်ခန့်မိုးထစ်ကြုံရွာနိုင်ပါတယ်။မြင့်ရည်ချင်းနေခမန်းချက်များအနေနဲ့ကတော့2020လေးခုနှစ်ဇွန်လပထမ10ရက်ပတ်အတွက်အင်အာရီမြေဟာမြကြီးနာမြို့ဗမော်မြို့ရွှေကူမြို့နဲ့ကတားမြို့တို့မှာနှစ်ပေမှ6ပေကန်တပိတ်ချင်းမြို့မန္တလေးမြို့စကိုင်းမြို့မြင်းမှုမြို့ပခုတ်ကူမြို့ညာဦးမြို့ချောင်းမြို့မင်းဘူးမြို့မကွေးမြို့အောင်လံမြို့ပြည်မြို့စိတ်သာမြို့ဟင်္တရာမြို့နဲ့ဇလုံမြို့တို့မှာ9ပေမှ18ပေကန့်လက်ရှိရေမများထက်မြင့်တက်လာနိုင်ပါတယ်ချင်းတွမြေဟာခန္တီမြို့ဟောမလင်းမြို့ဖောင်းပြေမြို့မော်လိုက်မြို့နဲ့ကလေးဝါမြို့တို့မှာ2ပေမှ6ပေကန့်နဲ့မင်းကင်းမြို့ကဏီမြို့နဲ့မုံရွာမြို့တို့မှာ10ပေမှ16ပေကန့်လက်ရှိရေမများထက်မြင့်တက်လာနိုင်ပါတယ်မြစ်သားမြေဟာကလေးမြို့မှာ3ပေကံဒေါက်တာရီမြေဟာတီဘောမြို့နဲ့ရွှေဆိုင်ရံတို့မှာ2ပေမှ3ပေကံနဲ့မြင့်ငယ်မြို့မှာ9ပေကံစစ်တောင်းမြေဟာတောင်ငူမြို့နဲ့မရောင်မြို့တို့မှာ2ပေမှ2ပေခွဲကံရွှေချင်းမြေဟာရွှေချင်းမြို့မှာ2ပေကံပဲခူးမြေဟာစောင်းတူမြို့နဲ့ပဲခူးမြို့တို့မှာ2ပေမှ3ပေကံတန်လုံမြေဟာဖမ်းအံမြို့မှာ3ပေကံတောင်ရင်မြေဟာညဝရီမြို့မှာ2ပေကံငဝင်မြေဟာငတိုင်းကျောင်းမြို့မှာ10ပေကံနဲ့တာပေါင်းမြို့နဲ့ပသိမ်မြို့တို့မှာ2ပေမှ3ပေကံတွမြေဟာမအူပင်မြို့မှာ2ပေကံနဲ့ဘီးလင်းမြေဟာဘီးလင်းမြို့မှာ2ပေကံလက်ရှိရေမဲများတန်းမြင့်တက်လာနိုင်ပါတယ်